ကျွန်တော်ဒီတိုင်ဦးမျိုးကိုလොမြောက်လာပြီးတော့တနှစ်ကာလမှာဒုတိယကြိမ်ကျွန်တော်ရောက်ခဲ့တာပေါ့တိုင်ဦးမျိုးကအင်တန်အဲ့ဝချီပါတယ်ကျွန်တော်အဲ့တော့တိုင်ဦးမျိုးရောက်တဲ့အချိန်မှာကျွန်တော်ညစာ2နာရီလားမသိဘူးကျွန်တော်စားတာမနေ့2နာရီမှာကျွန်တော်ညစာစားခဲ့ရတယ်3ကြိမ်မြောက်ပေါ့ဗျာပဲနယ်ကိုညောင်လေးပင်ပြီးတော့တိုက်ဦးပေါ့အဲ့မျိုးတိုင်းမျိုးတိုင်းကကျွန်တော်တို့ညစာကျွေးထုတ်လိုက်တာတိုင်ဦးမျိုးရောက်တွနေသိန်းနဲ့တချင်းအဆူကောင်းတော်မှာပေါ့စကားပြောရင်တော့သူကတွနေသိန်းနဲ့အတန်နဲ့ပြောတယ်အဲ့လိုပေါ့တိုင်ဦးမှာအဲ့လိုထူးခြားချက်တွေရှိတယ်နောက်တစ်ခါတိုင်ဦးရဲ့ထူးခြားချက်ကဘာလဲဆိုတော့အဲ့ဒီခေတ်အဲ့ဒီကာလကတခြားမျိုးတွေ1988ဝန်းကျင်ပေါ့နော်တခြားမျိုးတွေလိုပဲသူကအဲရန်ကုန်ကနေပြီးတော့ဒိုက်ရိုက်ကင်ထားတဲ့ချဲတိုင်တွေများတယ်ဗျာချဲတိုင်တွေများတယ်အဲ့တော့ကျွန်တော်88အာနာသိမ့်ပြီးရောက်လာတဲ့ခါကျတော့ကျွန်တော်ဒိုင်ဦးမျိုးအခြေအနေကိုကျွန်တော်မေးကြည့်တယ်မေးကြည့်တော့အဲ့တော့အဲ့ဒီခက်ကမဝတ္တတောင်ဝင်ရှိတဲ့စစ်ပဲအရာရှိတယောက်ပေါ့ဗျာသူကလုံခြုံရေးကိုကင်တော့ပေါ့ကင်တော့ကိုကတော့မစားဘူးသူများတွေတော့လိုင်းကြီးလည်းမอยู่ချဲတိုင်တွေကိုခေါ်တယ်ချဲတိုင်6ယောက်ရှိတယ်တဲ့ချဲတိုင်6တိုင်ခေါ်တယ်ငါ့ကိုမင်းတို့လိုင်းကြီးလည်းမပြရဘူးငါကူးမဆိုင်ဘူးမင်းတို့မလိုချင်ဘူးမင်းတို့เนาะအဲ့တော့မင်းတို့လောင်စားနဲ့ပတ်သက်ပြီးတော့ဒါစရိုက်တာကိုပြက်ပြားတိုင်ဆိုတော့ကြည်တော့လှုပ်ကြပေါ့ကွာတဲ့သူကဒါပေမဲ့တခုတော့ရှိတယ်တဲ့ငါတော့သူများတွေလိုမဟုတ်ဘူးတဲ့မင်းတို့တလောက်ဘယ်နှကြိမ်ထွက်လဲ2ကြိမ်ထွက်တယ်အဲ့ဒါဆိုရင်ငါပောက်တဲ့အကွက်ကိုတရားထိုးတယ်အဲ့တော့သူကအပတ်စဉ်သူကချဲပောက်ပါတယ်တရားပောက်ပါတယ်တော့အဲ့လိုလဲကျွန်တော်ကတိုက်ဦးကမောင်းနေတဲ့ဂျုံအသေးတော့ဗျာအဲ့တော့နောက်တစ်ခါပါလဲဆိုတော့ဒီတိုက်ဦးကစာပေပညာနဲ့ပတ်သက်ပြီးတော့လဲတော်တော်လိုက်စားကြပါတယ်ကျွန်တော်တက်ကတူမှာလဲတိုက်ဦးကကြောင်းသားတွေကျွန်တော်တော်တော်များများတွေ့ပါတယ်ရန်ကုန်တက်ကတူမှာပေါ့အဲ့တော့ဒီနေရာမှာစာပေခေါ်ပြောပွဲလုပ်တဲ့အကြောင်းကိုကျွန်တော်ရောက်လိကျွန်တော်ရောက်တဲ့နေရာတွေမှာပြောပါတယ်သူပြည်စင်ကာပူနိုင်ငံမျိုးမှာတော့ကျွန်တော်တို့မြန်မာလူမျိုးတွေရဲ့ရင်ထဲအသေးထဲမှာရှိတဲ့ရင်ကျင်းမှုတစ်ခုအခိုင်အမာဆုံးရင်ကျင်းမှုတစ်ခုစပ်ပေဟောပြောဝဲဆိုတာအဲ့ဒါဘာလဲဆိုတော့စပ်ပေဟောပြောဝဲစဆူရောနေဆိုတာလူပုပ်ကိုတွေဟိုသူဟာအထူးပြုတာမဟုတ်ပဲနဲ့အဲ့ဒီပုပ်ကိုတွေရဲ့ဉာဏ်ပညာကိုအတိမတ်ပြုတာတနည်းအားဖြင့်ပညာကိုအတိမတ်ပြုတာစဆူရောတွေစပ်ပေဟောပြောတဲ့သူတွေဆိုတာကောင်းပြီစပ်ပေဟောပြောတဲ့သူတွေစဆူရောတွေဆိုတာကတော့ဟောဒီမှာရှိနေတဲ့ဟောဒီခေတ်မှာဖြတ်သန်းနေကြတဲ့ကျွန်တော်တို့ပြည်သူတွေရဲ့ဒုက္ခဒုက္ခတွေခံစားချက်တွေမျက်ရည်တွေရင်ခုန်တန်တွေအပျော်တွေကိုစုပေါင်းပြီးတော့သူတို့ကိုစားအမှုပညာတရားဖန်တီးပြီးတော့ပြန်အန်ချပြရတဲ့အလုပ်ပါအဲ့တော့စာပေဟောပြောပွဲဆိုတာတခြားရှည်ရှည်ဝေးမဟုတ်ပါဘူးအချက်နှစ်ချက်ပါပညာကိုတန်ဖိုးထားခြင်းနဲ့ပြည်သူတို့ရဲ့ခံစားချက်များကိုတဆင့်အန်ထုတ်ခြင်းသို့မဟုတ်တဆင့်ဖော်ပြခြင်းအဲ့ဒီအပွဲမျိုးဖြစ်ပါတယ်အဲ့တော့အဲ့ဒီလိုပွဲမျိုးကိုကျွန်တော်တို့မြန်မာနိုင်ငံတဏ္ဍတရားမှာတန်ဖိုးထားပြီးကျင့်ပနေတာကပညာကိုတန်ဖိုးထားတဲ့ကျွန်တော်တို့လူမျိုးတွေရဲ့ခိုင်မာတဲ့စရိုက်လက္ခဏာတခုဖြစ်တယ်အဲ့ဒါဟာပေါ်သေးသေးကိစ္စတခုမပေါ့ဘူးပြန်စဉ်းစားကြည့်ပါအင်မတန်မှလေးနေတဲ့ကိစ္စတခုပါအဲ့တော့ကောင်းပါပြီဒီတော့တိုင်ဦးမျိုးမှာဆမမမအင်းရရဲ့အမတ်တရစပီဟောပြောပွဲလုပ်တယ်တဲ့လုပ်တဲ့လူကဒါကိုဥဆောင်ပြီးတော့ကျင်းပတဲ့လူကသမီးတွေမျိုးညွန်အဲ့တော့ဒီနေ့ပဲတိုက်တိုက်ဆိုင်ဆိုင်ဒီနေ့ကျွန်တော်တို့အမေနေ့ဟုတ်လားအမေများနေ့ပေါ့အဲ့ဒီမှာဆိုမိခင်ကြီးကိုသူကအကြောင်းပြုပြီးတော့ဒီစပီဟောပြောပွဲလုပ်တယ်ဆိုပညာကိုထွတ်မြတ်ထားတယ်မိခင်ကိုထွတ်မြတ်ထားတယ်အဲ့တော့ကျွန်တော်ကပထမတော့ကျွန်တော်ပြတတ်တဲ့ခေါင်းစဉ်နဲ့ကျွန်တော်ပြောမလို့ပဲဗျဒါပေမဲ့ကျွန်တော်ချက်ချင်းကျွန်တော်ခေါင်းစဉ်တစ်ခုပြောင်းလိုက်ပါတယ်အဲ့ဒီခေါင်းစဉ်လေးကပို့ပြီးတော့လဲအဆင်ပြေမယ်ထင်ပါတယ်အဲ့တော့တစ်ခုရှိလာတော့ဗျာဟိုရွယ်ခေါင်းစဉ်ပဲပြောပြောပါဗျာ
ျွန်တော်တို့ကစိုက်ရရာတွေဆိုမဲ့လေတနည်းအားဖြင့်ပြောရင်နိုင်ငံရေးသမားစိုက်ရရာတွေဖြစ်နေခါကျတော့ဒီပဲရောက်တာပဲဒီအကြောင်းပဲပြောတာပဲစိုက်ရရာဆိုတော့နည်းနည်းလွတ်လပ်တာပေါ့ဗျာပို့ပြီးတော့ပြောချင်တာပြောလို့ရတာပေါ့ကျွန်တော်တို့ဟလာလို့ပေါ့ကိုင်းမဲ့တငယ်ချင်းတွေရတယ်မင်းဟောင်ဟိုမူနဲ့မညီဟိုမူနဲ့ညီနေမှာဒီဟာနဲ့မပြောနဲ့ဆိုတာလေကျွန်တော်တားခွင့်မရှိတော့ဘူး။ငါစာရေးဆရာလိုက်ဆရာကပြောတာဘာဖြစ်လဲလို့ကျွန်တော်ညင်းလို့ရတာပေါ့။အဲ့တော့အဲ့ဒီအခွင့်အရေးလေးရတယ်။အဲ့တော့စာရေးဆရာနေတဲ့ကျွန်တော်ပြောမယ်။အဲ့တော့ဒီနေရာမှာကျွန်တော်ဒီပွဲကိုကျင်းပပေးတယ်ကျလာသမီးဖြစ်သူပြီးတော့ဒိုက်ဦးသူဖြစ်တဲ့မမိုးအင်အားကျွန်တော်သူတို့ကိုအတိမတ်ပြုလေးစားသောအားဖြင့်ကျွန်တော်အမိတက်တူသို့မဟုတ်မျောလင်းချင်းအင်းအားမြေဆိုတဲ့ခေါင်းစဉ်လေးနဲ့ကျွန်တော်ပြောပါမယ်အတော်တော်နှုတ်နေပြီနော်အဲ့တော့ကျွန်တော်တို့အင်းအားဆိုတဲ့ဥစ္စာအင်းရအင်းရဆိုတာကတော့ရန်ကုန်မှာရှိတဲ့အင်းအားခံကြီးတို့တွေမြင်ကြမှာပေါ့ဗျာအင်းအားဆိုတာအလားတူပဲတွနေသိနေတဲ့တချင်းတွေကနေပြီးတော့ချစ်ရရှိရှိအင်းအားမျိုးတော့ကြားဖို့ကြမှာပေါ့ဗျာနောက်တစ်ခုအင်းအားလို့ပြောလိုက်တာနဲ့ရန်ကုန်တက္ကသိုလ်ဆိုတာဟိုပါတစ်ဆက်တစ်ဆက်တည်းပြည်မြင်ကြပါလိမ့်မယ်မှန်ပါတယ်ကျွန်တော်တို့ရန်ကုန်တက္ကသိုလ်ကြီးမှာကျောင်းသားကျောင်းသူတွေနေတဲ့အဆောင်တွေရှိပါတယ်အဆောင်တွေရှိပါတယ်အဲ့တော့ကျွန်တော်ပြန်ပြီးတူးဆွားပါလိမ့်မယ်ပြန်ပြီးတူးဆွားပါလိမ့်မယ်ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ကျွန်တော်တို့မြန်မာနိုင်ငံတနိုင်ငံလုံးကအလေးနဲ့တန်ဖိုးထားတဲ့နိုင်ငံရဲ့လွတ်လပ်ရေးကြိုးပမ်းမှုကိုရယူပေးနိုင်သူတွေပေါ်ထွက်လာတဲ့အဲ့ဒီတက္ကသိုလ်ကြီးဟာနှစ်ပေါင်းများစွာခေါင်းငုံခံရတဲ့ဘဝနေပြီးတော့ထောင်ထဖို့အတွက်ဒီနေရာနေပြီးတော့ကျွန်တော်ပြောရပါလိမ့်မယ်ဒီနေရာနေကျွန်တော်ဆွေးနွေးရပါလိမ့်မယ်အဲ့တော့အင်လျာဆိုတဲ့အဆောင်ဟာအမျိုးသမီးတွေနေတဲ့အဆောင်တစ်ခုပါယရနာအင်ယာသီရိမာလာဆိုတဲ့အဲ့ဒီအဆောင်တွေဟာကျောင်းသူတွေနေတဲ့အဆောင်ပါကျောင်းသူတွေနေတဲ့အဆောင်အလားတူပဲကျွန်တော်တို့ကျောင်းသားတွေနေတဲ့အဆောင်တွေကလည်းရွှေဘိုစကိုင်းပင်ရအင်းဝမန္တလေးဆိုပြီးတော့ကျွန်တော်တက်သူမှရှိပါတယ်အဲ့တော့အဲ့ဒီအင်ယာဆိုတာဟာတကယ်တော့တက်သူကိုရည်ညွှန်းတာပါအဲကျွန်တော်ငငယ်ကစောက်တွေဖတ်တဲ့အချိန်မှာရှေ့ကတက္ကသိုလ်တွေပါတဲ့ဆိုင်ဆရာတွေတွေ့တယ်ဗောဗျာအဲတက္ကသိုလ်ဝင်းကျွဲလို့တက္ကသိုလ်ဖုံးကျွဲအဲတိုင်းဆောက်တွေเนาะတခြားမစင်စမ်းနဲ့တိုင်းဆောက်တွေเนาะအလားတူပဲအလားတူပဲရှေ့မှာပါတဲ့တက္ကသိုလ်ဆိုရဲရှိတယ်ဗောဗျာဆိုတော့တက္ကသိုလ်ဆိုတာဟာပြန်စဉ်းစားကြည့်ရင်ဒီကိကျွန်တော်တို့ ਨੇ အတူဟုတ်ပြီစပေးစကားဝိုင်းကိုလာပြီးတက်ရောက်နေတဲ့သူတွေအားလုံးအိမ်မက်မခဲ့ကြတဲ့စိတ်ကူးရင်အိမ်မက်တစ်ခုဖြစ်တယ်တက္ကသိုလ်ဆိုတဲ့နေရာကိုရောက်ဖူးကျင်ကြတယ်တက်ဖူးကျင်ကြတယ်တက္ကသိုလ်ရဲ့အရာတော်ကိုထိတွေ့ကျင်ကြတယ်ဘာကြောင့်လဲဘာဖြစ်လို့လဲအဲ့ဒီတက္ကသိုလ်ဆိုတဲ့အရာဟာပျော်ရွှင်စရာကောင်းယုံတက်တက်မဟုတ်ဖဲနဲ့အဲ့ဒီတက္ကသိုလ်ရဲ့တန်ဖိုးအဲ့ဒီတက္ကသိုလ်ရဲ့လူတွေကျူပန်းမှုရုန်းကန်မှုသမိုင်းတွေခစ်ဆက်ဆက်ပြည်သူဘက်ကရက်တည်ပြီးတော့တိုက်ပွဲဝင်ခဲ့တဲ့သမိုင်းတွေအဲ့ဒီသမိုင်းတွေကိုမသိခင်ရင်လည်းအဲ့ဒီမသိစိတ်တဲ့ကအလေးမြတ်ပြုတန်ဖိုးထားနေတဲ့စိတ်တွေကြောင့်တက်ချင်တာအဲ့တော့အဲ့ဒီအင်းအားဆိုတဲ့တက္ကသိုလ်နဲ့ခွဲခြားလို့မရတဲ့အဲ့ဒီအင်းအားမြေမြေအားဖြင့်အင်းအားမြေအဲ့ဒီအင်းအားမြေရဲ့နှလုံးသားဟာတက္ကသိုလ်အဲ့ဒီတက္ကသိုလ်အဲ့တော့ကျွန်တော်ငငယ်ကကျွန်တော်အဲ့ဒီတက္ကသိုလ်ဆိုတာကိုကျွန်တော်လည်းအဲ့လိုပေါ့တဖူးကျင်တာပေါ့အဲ့တော့ရန်ကုန်ရောက်တော့ကံကောင်းတယ်ပေါ့ဗျာကျွန်တော်အင်းရနဲ့တော့ကျွန်တော်အတော်နီးစက်တယ်အင်းရလမ်းမှာရှိတဲ့ကျောင်းအထက်တန်းကျောင်းကိုကျွန်တော်တက်ရတော့ပေါ့ဗျာအထက်ကနေကမာရွတ်ဆိုအင်းရလမ်းမှာရှိတယ်အဲ့တော့အဲ့လိုနဲ့ကျွန်တော်မိဘတွေကလည်းအတန်ငယ်စီကံကြီးတဲ့ခါကျတော့ကျွန်တော်ငယ်စဉ်ကာလကတော့အဲ့ဒီအင်းရတော့ဘာလို့ကျွန်တော်သိမရောက်ဘူးဒါပေမဲ့ကျွန်တော်သွားကျင်တယ်အ
ဲ့လိုနဲ့ကျွန်တော်ကိုရန်ဆယ်တန်းရောက်တဲ့ခါကျတော့ကျွန်တော်အင်းရကိုကျွန်တော်အရောက်ပေါက်အတော်များတယ်ကျွန်တော်သွားတယ်ဘာလို့တာလဲဆိုရင်ကျွန်တော်ရေသွားကူးတယ်ပြီးတော့အဲကျွန်တော်တို့ခြုံတယ်ပိတ်ပေါင်းကောင်းတဲ့နေရာတွေမှာကျွန်တော်တို့တခြားအကြောင်းအကြောင်းသားတွေနဲ့ချိန်ပြီးတော့ကျွန်တော်တို့အဲတင်ချတွတ်တယ်ပေါ့ဗျာကြွတော့တယ်အဲ့ဒါလည်းတော်အရေးကြီးတဲ့ကိစ္စနော်သူကတက္ကသိုလ်ကျောင်းသားဆိုတာအဲ့ဒီတေချာပညာလည်းတတ်ရတယ်အဲ့တော့တေချာတွတ်တယ်ပေါ့အဲ့လိုနဲ့ကျွန်တော်အင်းရနဲ့စပြီးရင်းနေတယ်ပေါ့ဗျာရင်းနေမှတော့အရင်ဒီကောင်းနော်အဲ့ဒါနဲ့ကျွန်တော်ဒီတက္ကသိုလ်ကိုကျွန်တော်သိတက်ဖူးခြင်းခဲ့တယ်ကျွန်တော်လိုပဲခံစားကြရလိမ့်မယ်အတန်းပညာတွေကျွန်တော်တို့အောင်သွားမယ်ကျွန်တော်တို့စိတ်ကိုအိမ်မက်တဲ့မှာစရံအောင်မယ်စရံအောင်မယ်ဒီတက္ကသိုလ်ကိုကျွန်တော်တက်ရမယ်အဲ့ဒီတက္ကသိုလ်ရဲ့အရသာယတအစုံပေါ့ဗျာကျွန်တော်တို့ romantic တဲ့ပါတာပေါ့ဟဲ့လားစိတ်ကူးရင်မျိုးမျိုးနဲ့ဟဲ့လားဒီကံကောင်မြိုင်တန်းရေတမပင်အောက်မှာခုန်တန်းပြားလေးမှာချစ်သူနဲ့အတူထိုင်လိုက်ရရင်ဖြင့်အဲကံကောင်ပင်အောက်မှာလက်တွဲပြီးရှောက်လိုက်ရရင်ဖြင့်နော်ချစ်ရဲ့ရှိရှိအင်းရမည်ဆိုတဲ့နေရာမှာဘူးစည်းကြော်တွေစားပြီးတော့ဟဲ့လားအကျွေးမပွေနဲ့ထွားသားတဲ့အဖြစ်မျိုးတွေပေါ့ဗျာအဲ့လိုပြေးရရင်ဖြင့်ဆိုတော့ဒီလိုအပျော်လေးတွေအပြင်အဲ့ဒီကနေတစ်ဆင့်အဲ့ဒီကနေငါပညာတကြီးဖြစ်ရင်ငါဘာဖြစ်ရင်ရက်ရွာကိုဘလို့အကျိုးပြုမယ်ဟာလာငါအဲ့ဒီတစ်ဆင့်တဲ့ငါတို့ရဲ့အမျိုးသားကောင်းဆောင်တွေထွက်သွားတဲ့အဲ့ဒီအကြောင်းကနေပြီးတော့သူတို့ရဲ့တောင်းဝန်တွေကိုအဲတတ်နိုင်သမျှပေါ့ဗျာတိတ်နားမလဲပဲမဲ့လဲဘလို့တော့ထမ်းဆောင်ခြင်းလဲဆိုတော့စိတ်ကူးအိမ်မက်ကလေးတွေရှိကြပါလိမ့်မယ်ကျွန်တော်ယုံပါတယ်ဆရာတော်တန်ဃာတော်များကျွန်တော်အောက်မှာရှိတဲ့ဆရာတော်တန်ဃာတော်များလည်းတောင်းပန်ပါတယ်ကျွန်တော်ချင်းနေကြောင်းရအဆင်မင်းရနေပြောရတဲ့ခါကျတော့ကျွန်တော်ဒီမှာရှိနေတဲ့ငယ်ပြူဘဝနဲ့သင်္ကန်းဝတ်သွားတဲ့ဆရာတော်တွေတန်ဃာတော်တွေရဲ့ငယ်စဉ်ကစိတ်မာတော်မှအဲ့ဒီတက္ကသိုလ်ကြီးကိုတက်ပြီးတော့တက္ကသိုလ်ရဲ့အရာသာကိုခံစားခြင်းကဲမိလိမ့်မယ်လို့ကျွန်တော်တစ်ထစ်ချမဟုတ်ရင်တော့မှနှစ်ထစ်ချကျွန်တော်ပြောရဲပါတယ်အဲ့ဒါပါလဲဆိုတော့ကျွန်တော်ခုနပြောသလားပါတက္ကသိုလ်ဆိုတာသူ့ရဲ့တန်ဖိုးဟာကျွန်တော်တို့မြန်မာနိုင်ငံပဲမြန်မာနိုင်ငံနဲ့ထပ်တူထပ်မြပဲအဲ့ဒီတက္ကသိုလ်ဆိုတာအဲ့ဒီရန်ကုန်တက္ကသိုလ်ဆိုတာပေါ်လာတာကကျွန်တော်တို့အမျိုးသားရေးတိုက်ပွဲတစ်ခုနဲ့ပေါ်လာတာ1920ကျောင်းသားတပိတ်အဲ့ဒီကျောင်းသားတပိတ်အဲ့ဒီကျောင်းသားတပိတ်ကနေပြီးတော့အစ်စ်မြင့်ပြီးတော့ရန်ကုန်တက္ကသိုလ်အဲ့ဒီကနေတော့ကျွန်တော်တို့အမျိုးသားနေဆိုတာဖြစ်တယ်။ရန်ကုန်တက္ကသိုလ်အမျိုးသားနေမြန်မာနိုင်ငံလွတ်လပ်ရေးမြန်မာနိုင်ငံအာဏာရှင်ဆန့်ကျင်ရေးဒီမိုကရေစီအရေးတော်ပုံအဲ့ဒါတွေဟာဟောဒီအင်းလျာဆိုတဲ့အင်းရမြေရဲ့နှလုံးသက်ဖို့အိမ်ဖြစ်တဲ့ရန်ကုန်တက္ကသိုလ်ကနေပြီးတော့ပေါက်ဖွာလာတဲ့ပေါက်ကွဲထွက်လာတဲ့အရာတွေဖြစ်တယ်။အဲ့တော့ဒီနေရာမှာကျွန်တော်တာဝန်ဥတည်ပြီးတော့ကျွန်တော်ပြောပါမယ်။အဲ့တော့ကျွန်တော်ရန်ကုန်တက္ကသိုလ်ကိုကျွန်တော်စတက်ရတဲ့အချိန်ပေါ့စတက်ရတဲ့အချိန်ဆိုတော့ရန်ကုန်တက္ကသိုလ်ကကျွန်တော်တို့အဲရန်ကုန်တက္ကသိုလ်မှာကျွန်တော်တို့အဲ့ဒီအချိန်မှာဘာဖြစ်သွားလဲဆိုတော့ရန်ကုန်တက္ကသိုလ်ပင်မတဲ့ရန်ကုန်တက္ကသိုလ်ပင်မဆိုတာဟာအင်းရကန်နဲ့ဟိုဘလန်လန်တလန်မဲ့ခြားတဲ့နေရာပေါ့ရန်ကုန်တက္ကသိုလ်ပင်မအဲကျွန်တော်တို့ကြတော့စတက်ရတဲ့နေရာပါပြောလို့ဆိုရန်ကုန်တက္ကသိုလ်လှိုင်နေမြေတဲ့အဲ့တော့အင်းရကန်နဲ့ကျွန်တော်တို့နှစ်မိုင်လောက်ဝေးတဲ့နေရာပေါ့ဒါပေမဲ့သူကလည်းတိတ်တော့မျက်နှာမငယ်ရဘူးဗျဘောင်းဆိုအဲ့ရန်ကုန်တက္ကသိုလ်လှိုင်နေမြေရဲ့ရှေ့မှာအင်းအားလေးဆိုတာရှိတယ်အင်းအားလေးရှိတဲ့ခါကျတော့တိတ်တော့မျက်နှာမငယ်ရဘူးပေါ့အဲ့တော့ကျွန်တော်ရန်ကုန်တက္ကသိုလ်ကိုကျွန်တော်စပြီးတော့တက်တဲ့အချိန်မှာပထမနေ့ကျောင်းသားဆိုတဲ့ခါကျတော့မြောက်ကြွားမြောက်ကြွားနေပေါ့ဗျာနောက်လူကလည်းဆယ်တန်းကျဲရီတော့ဟလာကဗျာလေးစာလေးရေးပြီးတော့ဟလာစိတ်ကူးလေးရင်ပေါ့ရေးပြီးတော့ငါတက္ကသိုလ်ရဲ့ဟလာချီးမွမ်းခန်းတွေကိုဘလို့ဖွင့်လိုက်မယ်ပေါ့ရန်ကုန်တက္ကသိုလ်ရဲ့အကြောင်းတက္ကသိုလ်ကျောင်းသားဖြစ်နေရေးရတာဟာပို့ပြီးတော့ခုံရှိတယ်ပေါ့အဲ့ဒါနဲ့ကျွန်တော်ကဗျာလေးရေးမယ်စာလေးရေးမယ်စသဖြင့်ပေါ့ဗျာပြီးတော့ကျောင်းထဲမှာကျွန်တော်ဘလို့လုပ်မယ်ဗာမယ်ညမယ်ပေါ့အဲ့ဒါလိုနဲ့ကျွန်တော် fresher ဆိုပြီးတော့ကျွန်တော်ကျောင်းသားတက်ပေါ်နဲ့ကျွန်တော်ရောက်ရောက်လာပြီးတော့ကျွန်တော်အားတက်သရောကျွန်တော်လူချင်းခဲ့တဲ့ယူပဗေဒပါတာရောက်ကိုလည်းရတယ်
တချိန်မှာကျွန်တော်အားသိပ္ပံပညာရှင်ဖြစ်ရမယ်ဆိုတဲ့စိတ်ကူးနဲ့သိပ္ပံပညာရှင်ဖြစ်လို့ရတော့မြန်မာနိုင်ငံသားတွေအကျိုးရှိအောင်နျူကလ িয়ার ဘုံတစ်လုံးတော့ထုတ်လိုက်ရင်ကောင်းလားမသိဘူးနော်အဲ့ဒါလို့ဗျကျွန်တော်တို့တော့မစဉ်းစားမိခဲ့ဘူးလေအဲ့ဒါကျွန်တော်တို့တက္ကသိုလ်နဲ့မဆိုင်တဲ့လူတွေစဉ်းစားချက်လည်းဖြစ်မှာပေါ့နော်အဲ့တော့ကျွန်တော်တက္ကသိုလ် fresh hour ကန်းကိုရောက်တယ်ရောက်တဲ့အချိန်မှာပဲအဲ့ဒီမောင်မဲတက်လင်ကျိုးစုပ်ဘဲမှာကျွန်တော်တို့ရဲ့ចောင်းអូជីဆရာကြီးဦးកောင်းញောင်းကနေပြီးတော့ကျွန်တော်တို့ briefing ဆက်ပေးတယ်មិញဝန်းជួយတယ်ပေါ့မောင်မဲတက်လင်ဆရာကြီးဦးកောင်းញောင်းဟာကျွန်တော်တို့အင်တန်လေးစားရတယ်အင်တန်ချစ်ခင်ရတယ်ကျောင်းတယောက်ပါဒါပေမဲ့ကျောင်းသားတွေဆိုတော့သိတဲ့အတိုင်းပဲဗျလေးစားတာလေးစားတာတစ်ပိုင်းပဲနောက်တာပြောင်းတာတစ်ပိုင်းပဲအဲ့တော့ကျွန်တော်တို့စီမှာအဲ့ဒီခေတ်ကကျောင်းဦးကြီးကဦးကောင်းညွန့်မော်ဂွန်ထိန်ဆိုတာရှိတယ်မော်ဂွန်ထိန်ဆိုတာကျွန်တော်တို့အုတ်ချိုရေးပိုင်းကိုခြံတာပေါ့မော်ဂွန်ထိန်ကဒေါ်သိန်းအဲ့တော့ကျွန်တော်တို့ကပြောင်းပြန်ခေါ်တယ်ကောင်းဦးကြီးဦးကျောင်းညွန့်နဲ့မော်ဂွန်သိန်းဒေါ်ထိန်ဆိုပြီးတော့အဲ့တော့လေးစားတာတစ်ပိုင်းပေါ့ဗျာကျွန်တော်တို့ကျောင်းသားဘုရားပေါက်တက်ကရပြောတာတစ်ပိုင်းပေါ့အဲ့ဒါလို့ねကျွန်တော် briefing ပေးခံရတယ်ဆရာကဘလို့ briefing ပေးလဲဆိုတော့မောင်တို့မယ်တို့တဲ့မောင်တို့မယ်တို့ကိုကိုကိုအတော်ဆုံးအတက်ဆုံးကဘာပေါ်မှာငါလောက်တော်တဲ့လူမရှိ interview တွေငါအတော်ဆုံးလို့ထင်နေတဲ့အချိန်ဟာဟောဒီpressure မောင်မဲတက်လွင်နေဖြစ်တဲ့ပထမနှစ်တက်ကသူចောင်းသားចောင်းသူတွေပဲဆရာအဲ့လိုမိတ်လိုက်တယ်မှန်လိုက်လေဆရာရဲ့သိမ့်မှန်တာပဲတကယ်ပဲကျွန်တော်ကိုယ့်ကိုအတော်ဆုံးတကယ်ထင်တာမျိုးလင်းချက်တွေထားတာလीမျိုးလင်းချက်တွေထားတာအဲမောင်တို့မယ်တို့ဒုတိယနှစ်ရောက်တဲ့အချိန်မှာမောင်တို့မယ်တို့ပထမနှစ်တုန်းကအင်အားကံကိုကြည့်မယ်ရေတမပင်အောက်မှာထိုင်မယ်နေပဲဆုံးကရောက်လာတဲ့ကျောင်းသူချောချောရောက်လာတဲ့တွေကိုကြည့်မယ်အဲအဲ့ဒါလို့ ਨੇ ပြေးကလွှားကတရွတ်တိုက်ခါနဲ့ဒုတိယနေ့ကလည်းအဲ့ဒီအချိန်လေးမကုန်သေးဘူးဒါပေမဲ့ပညာရေးပြန်ကြည့်လိုက်တဲ့ခါကျတော့အဲငါအတော်ဆုံးတော့ဟုတ်ဘူးကွာဒါပေမဲ့သိတော့ဆိုးသေးဘူးတော်တော့တော်သေးတာပဲဆိုပြီးတော့အဲ့လိုထင်လာလိမ့်မယ်တဲ့အဲ့ဒါလို့ ਨੇတတရနေ့ကိုရောက်မယ်တဲ့တတရနေ့ကိုရောက်တဲ့အချိန်မှာမောင်တို့မယ်တို့ခေါင်းပေါ်ဘာတစ်ဆင့်တက်လာပြီလဲဆိုတဲ့အခါကျတော့ဩငါတတရနေ့ဇတုပ္ပဏတွေပြီးရင်ငါဖွဲရတော့မယ်အဲ့တော့ပြီးမှကျန်တဲ့အတိုင်းဝိုင်းတွေကလည်းဟဲ့တက္ကသိုလ်ကျောင်းသားဆိုတာပညာရောဉာဏ်ရောရှာရတာနော်အဲ့တော့ရှာတာစသဖြင့်ပေါ့အဲ့တော့အဲရည်စားလေးပါလေးထားရရင်ကောင်းမလားသူများအတွေ့အကြုံတွေကြည့်ပြီးသဘောကျရင်လည်းအေးလေးရည်စားတယောက်တော့ထားလိုက်ပါအောင်ပဲအဲငါတိတ်မတော်တော့ပါလားအဲ့ဒါလိုဖြစ်လာမယ်တဲ့အဲ့ဒါလိုနဲ့ဇတုထာနေ့ရောက်မယ်ဇတုထာနေ့ရောက်ပြီးတော့တက္ကသိုလ်ကဘွဲ့ရပြီးတဲ့အချိန်မှာကဘာပေါ်မှာငါ့လောက်အသုံးမကျတဲ့လူမရှိတော့ပါလားဆိုပြီးတော့ငိုလိုက်မယ်တဲ့ဆရာကအဲ့လိုပြောတယ်မှန်ပါတယ်ဘွဲ့ရပြီးတော့ပညာမတတ်အလုံးမရတဲ့လူတွေကတပုံကြီးဘူးဗျအဲ့တော့အဲ့ဒီခေတ်မှာဆရာကကျွန်တော်တို့အဲ့လိုဆုံးပါတယ်ဆရာကအဲ့လိုပြောရဲဆိုရဲရှိတယ်အဲ့ဒီခေတ်မှာဆရာပြောတာအဲ့ဒီခေတ်မှာကျွန်တော်တို့ဘယ်တော့မှမမိတ်ဘူးအဲ့တော့အဲ့ဒီဆရာဦးကောင်းကျွန်းဟာကျွန်တော်တို့ရမိုစီတိုက်ပွဲကျွန်တော်တို့ဝင်တဲ့အချိန်မှာလဲကျွန်တော်တို့ចောင်းသားသမက်ကဖွဲ့စည်းရင်းနဲ့ပတ်သက်ပြီးတော့အကြံဉာဏ်တွေသူပေးခဲ့ပါတယ်အဲ့တော့ဆရာကိုကျွန်တော်တို့ဒီညမှာဆရာចောင်းထက်ပြောရင်းနဲ့ဒါကျွန်တော်កុំပြူတာပါအဲ့တော့ကျွန်တော်တက္ကသိုလ်ចောင်းသားဖြစ်ပြီပေါ့တက္ကသိုလ်ចောင်းသားဖြစ်တော့ပထမနေ့ရောက်တဲ့အချိန်မှာပေါ့ဒီလိုပဲအဲ့ဒီအင်းရရဲ့ចောင်းနေပါတယ်ညာတွေပြောကြဒါပေမဲ့ဘာဖြစ်လာလဲဆိုတော့ကျွန်တော်ရဲ့ထူးခြားချက်ကအထက်တန်းချောင်းတက်ဆင်တဲ့ကကျွန်တော်ကသဘုံဖြစ်တယ်အကုန်လုံးကလန့်တိုက်တဲ့သဘောတွေရှိတယ်ကျွန်တော်ကဆ
เสียมาดีเปล่าเลยสักการ์เลยน่าท้องยิ่งมาน่าท้องเลยกงลุงมันเดือดรู้จังหวะตึงมาเทงเอาจังหวะปองวันจีนจังหวะเลยเพี้ยนไหนเนี่ยน่ารู้จักกับบาลเลยสุดหรอจังหวะซาลูปิซาลีคูปัดดิพันเนี่ยกูกูกูตัดเดือดเลยเทงห้องเทนี่มาบ่เปล่าเออจักรดูยาวเลยกันจังหวะจังหวะรู้ไต้หวันนี่ปองวันเดียไต้หวันนี่จังหวะเลยจะเพิ่มมาเจ้าหน้าบัวเบี้ยวจ้าละเดี๋ยวจะเพิ่มมา เสียกงยงไปเลยเด้อดีอะไรหูมาเว้หูมาเว้ไอ้เราสิ่งที่มาเปลือกพี่อะไรส่วนงั้นเราตัวมันจะอะไรของพี่ผู้นักเรียนนั่นจะเป็นรูรอเลยตรงนี้เป็นรูรอเลยไอ้ที่อุดหนุนพี่อะไรเลยไอ้เราจะโน้ตเอาเทล่าส่วนมาหูผู้ยาเจ้าหน้าเจ้าหนุนตัวเราไม่มีอะไรไอ้ที่สิ่งเว้นเลยตัวตัวจะเลยไอ้เราลุงเอ๋ไปบีบจับไปหรอกพี่จะได้ไปเสียใจละบ่เสียเงินเลยไปจันรู้ บางเดือนนี่เลยมีอะไรอะไรเนี่ยเป็นส่วนบางเดือนนี่บ่มาเลยยังคงเด็กตัวเย่ทุกเช้าเจ้าหน้าที่เจ้าหัวเจ้าหน้าตะคุบเจ้าหน้าเปลี่ยนเปลี่ยนเลยเปลี่ยนบุคลิกเลยเจ้าหน้าสาวนี่ละบ่ปั๊บพี่รู้เลยสุดหรอท้องหัวเสียเสร็จแล้วนอกไปมาจงเตี้ยเลยเด็กตัวเจ้าหน้าบ่หวังสุดละฮะเด็กตัวเจ้าหน้าเย่รู้มันมีรอดเลยแต่นี่อาเพียง เป็นยาเส้นรู้เส้นไม่มีเล่าอ๋อชูหนึ่งขนาดใหญ่เลยแต่ก็ตัวเจ้าหน้าเรียบว่าโอ้จันโอที่ก็พอจูเจนได้ด้วยจันโอพี่คนนี้ละบ่ฮู้บีจันโอรู้แค่ก็จันโอรู้เยี่ยเสียจันโอรู้เยี่ยมีเสียดีแล้วคุยมายาวุสุยนองมาจันโอรู้แค่มาแต่ก็ตัวเจ้าหน้าสุดเลยคงได้ค่ะเอริแต่ก็ตัวเจ้าหน้าสุดเลยเชิงว่าฮะตีปีรอมันนิ่งแล้ว เออไอ้ที่กาลากาเลยจันรู้เสร็จแล้วออกมาตัวออกมาส่วนออกจากกาเจ็ดเปอร์เซ็นต์ออกตัวนี้แล้วเราคิดได้รู้ว่าเลยจะต้องวันจะเราสิแล้วเออจะต้องออกมาเว้ยจะยังไงกูเสร็จแล้วออกมาเลยไอ้ที่มามาจะรู้บ่เปล่าแต่ก็ตัวมาจันรู้นับส่งจันรู้จะมาไปเป็นเนี่ยจันรู้บอกว่าแต่ก็ตัวจันรู้เปลี่ยนตัวแล้วบ่เปลี่ยนตัวได้จันรู้จันรู้ต้องไงจีนโอ้ มันกูนั่งอะไรตัดยานนี่ไปจันโอเลตัดยานนี่ไปแต่เมื่อตัวจันโอเลตัวจัตนาจันโอติดกองเลยตัวบางทีตัวจัตมาเรื่องตัวงากระลำตุ้งพี่แกละเออเออตัวรู้สิเดี๋ยวบอกว่าเออจันโอเลตัวจัตโอเลตัวยาวเลยไอ้มาจันโอเออปองเต็นนี่ส่งเนี่ยนับจักรบาลเลยส่วนจันโอปากกาตนาจีนมาคุยจ้าจ้าบุเจ้าเนี่ยเจ้าว่า จันรู้คนนั้นเปล่าคนนั้นทางวันศีลจันรู้ตัวเจ้าที่จะก้องนั้นดันดูปัลลูชันนาเรียนดูเพี้ยเพี้ยจันรู้เจ้าเนี่ยมาลาบีรอไอ้ลูกชันนาโมเจ้าพี่พี่คงอยู่มอจวนนี่แม่ส่วนเองไอ้ดีดูฮะตีจ้าไอ้สุริพิจารณ์เลยเจ้าตัวไต้หวันเนี่ยวิ่งตัวเด็ดสุริเนี่ยตัวเจ้าตัวยังยิ้มมูอยู่ละเจ้าตัวเจ้าหน้าเรียนลุลลาบุเนี่ยสิ่งนี้ตัวบ่ได้ดันดูยิ่งดูสุริไอ้ดีไม่จำมูเอามาหนีจ้าเลย ไอ้เนี่ยจำมูเลยไม่รู้จ้าเลยไอ้รอเจ้าตัวยาวเด็กใช่ไหมจันโอตบหัวเปล่าเลยบาดหัวเปล่าเลยสุดหรอที่เจ้าหน้าสุดเลยกองเนี่ยแต่แค่รอมีว่าเป็นสันต้องมีรอกลุ้งชนะลุ้งเนี่ยกองนี่เว้ยจันโอเลยไอ้ลูกแบบมีว่าจะเล็บแผ่นดาวมีรอจันโอลุ้งชนะจันโอลุ้งเนี่ยไอ้รอหูดาวตัวรู้เชียร์ยาละบ่มีรอตัวเจ้าตัวจ้องหน้าพี่ได้ด้วยตีจระเข้รอจันโอ IQ เลเวลยาเลยตามันรู้จักตาละมันไหม ตัวมาเส้นอะไรเช่นเช่นอะไรตัวนั้นเช่นอะไรบ้างเนี่ยคนนั้นติดชาปัญญาอย่างนั้นบ้างมาบ่เปล่าไอ้เราตัวนี้จะตานเราไหมไอ้เราจะตัวตะคุกุทึกเนี่ยเพื่ออะไรวิสุโรชีมาเตะมุดคุปปอลาวิสุโรชีเสียงว่าทั่วทั้งหลายที่เจ้าหน้าเรียนเพื่ออะไรเจ้าตัวเจ้าหน้าเรียนลูกเลยติดลูกชายไม่ใช่ปุ๊บภาษาเลยชาติยามาลูกเนาะตัวชายมาเจ้าหน้ามาตัววับบ่เปล่ายี่สิบสามชาติมาชาติปัญญาชาวบ่เปล่าตะคุบ่เปล่าไอ้เรา ไอ้下家的呢，就是说，哎，你嘛，不都在下面，就是说，最终的下面，啥子都下来，哈个，把那说了，对，最可怜，面对面的下坡泥里边去了，所以讲嘛，这车都不便下，都没洗了，不便下洗了，留的家了来，这个都路江面湖内部，这里面地铁铺没偏来了，哎，这个江嘛，拉出来了，啊，不便下来，奶奶，不便，不便奶奶留里边偏来没，哎，这路里啊，不生产的那不，不对口的那不。
တက်ကူရောက်လာလေဆွေးနွေးကန်းနေရတယ်မြင့်လာလေလေမမြင့်လာလဲဆိုတော့မင်းကိုဘာချော့ကပြောတယ်ကွာဆိုတာလာတယ်ရုရှားသမ္မတကိုဘာချော့ကပြောတယ်အမေရိကန်သမ္မတကဘယ်လိုပြောတာအဲဒီလိုတွေကဆက်လာပြီဆိုလို့ရတော့အမေရိကန်နဲ့ရုရှားအစကင်တော့တာဟုတ်ဗျအဲ့ဒီခက်ကလည်းအကြီးဆုံးကတော့အမေရိကန်နဲ့ရုရှားလေဆိုတော့ဒီလိုတွေဆက်လာတာဟုတ်ဒါကြောင်းသားတိုင်းလိုလိုပဲသူတို့သူတို့ရဲ့ dusty ပေါ့သူတို့ငတ်မော့လာတာသူတို့ hungry ဖြစ်လာတာအဲ့တော့သူတို့သိကျင်လာတယ်ကလူတွေရဲ့ဘဝတွေနိုင်ငံရဲ့အခြေအနေတွေပြီးတော့အတွေးခေါ်ပညာကိုဦးစားပေးတဲ့အလစ်ကျင်တွေပြီးတော့လွတ်လပ်မှုအရေးကြီးဆုံးကလွတ်လပ်မှု freedom လွတ်လပ်မှုဘာမှချုပ်ကန်လာမကြိုက်ဘူးအဲ့တော့ကျွန်တော်တို့ပညာရေးစနစ်ကကျွန်တော်ရဲ့ပညာရေးစနစ်ကဘယ်လိုပညာရေးစနစ်မျိုးဖြစ်ခဲ့တယ်လဲဆိုတော့အဲကျွန်တော်တို့တင်ပြတဲ့အတိုင်းလိလာတဲ့ပညာရေးစနစ်မျိုးပေါ့အဲ့တော့ခက်ခက်ဆက်ကိုကျွန်တော်တို့ပြန်ကြည့်လိုက်ရင်လည်းကျွန်တော်တို့အဲကိုရှေးဘုရင်တွေခင်မှာတကတိလာကြီးတွေရှိတယ်ပေါ့ဗျာဒိတာပမောက္ခကြီးတွေရှိတယ်ဒိတာပမောက္ခကြီးတွေကသူတင်ပေးတဲ့ပညာကိုအာကုန်ဆောင်လက်ကျင့်တဲ့အလေးကျင့်လုပ်ပေးမယ်အဲ့ဒီအနေနဲ့တဆင့်ပါဖြစ်လဲဆိုတော့ကျွန်တော်တို့ဘုံကြီးကျောင်းပညာရေးဘုံကြီးကျောင်းပညာရေးမှာလဲဆရာတော်ရရရွတ်ဆိုးချိန်လုံးတစ်ချောင်းနဲ့အဲ့ဒီအောက်မှာနေခဲ့ရတယ်အဲ့ဒီမှာခစ်မီခစ်သစ်ပညာရေးကိုကြုံရပြန်တော့လဲအင်္ဂလိပ်ပညာရေးအင်္ဂလိပ်ပညာရေးကလဲသူကဘယ်လိုပညာရေးမျိုးလဲဆိုတော့ follow me ငါနောက်ကိုလိုက်ခဲ့ဆိုတဲ့ပညာရေးမျိုးဟာလားငါတင်တဲ့အတိုင်းလုပ်ဆိုတဲ့ပညာရေးမျိုးဆိုတော့အဲ့ဒီအောက်မှာကျွန်တော်တို့တောက်လျှောက်နေခဲ့ရတဲ့ခါကျတော့အဲ့ဒီအထက်တန်းကျောင်းပညာရေးကကျွန်တော်တို့အတွက်အဲတော်တော်လေးကိုကျွန်တော်တို့ဟိုလွတ်လပ်မှုပါဖြင့်နည်းတယ်ပေါ့ဗျာနည်းတော့အဲ့ဒီမှာပါဖြစ်လဲဆိုတော့ကျွန်တော်တို့လိုမျိုးအဲဒီစီကန်အချိန်ချင်းဖောက်ပြတ်တဲ့ကျောင်းသားမျိုးတွေတော့ထားပေါ့ဗျာအဲ့တော့တက်ကူကြတဲ့ခါကျတော့အဲ့ဒီ freedom တွေကျွန်တော်တို့ရတယ်ဗျာအဲ့တော့ကျွန်တော်တို့ဝှစ်ချင်စားချင်တဲ့ဟာလည်းဖြူနဲ့စိတ်မို့တော့ပဲနဲ့ရောင်စုံနေကျွန်တော်တို့ဝှစ်ခွင့်ရတာပေါ့နော်ကျွန်တော်ဒီကျောင်းကိုပြန်ပြောနေပြီပြန်ပြောနေပြီဘာဖြစ်လဲဆိုတော့ဒီနေ့ခေတ်တက်သူចောင်းသားတွေရဲ့ဝတ်စုံတွေအဲ့ဒီចောင်းအောင်ចောင်းသားတွေကပြောပြတယ်ကျွန်တော်တို့တက်သူဆိုတဲ့ GDC ဝတ်စုံတွေ啊တဲ့ကားပေါ်တက်သွားတဲ့ခါကျတော့လူတွေကမေးတယ်တဲ့អော်လာလာလာထိုင်ထိုင်ထိုင်တပီးတော့ပါဆက်သွေးရေးရဝန်ထမ်းနေလားတဲ့အဲ့တော့ကလေးတွေခင်ဗျာမာ GDC ចောင်းသူကြီးတွေနီးပညာသင်မဲ့ចောင်းသူကြီးတွေအဲ့ဒါကိုဆက်သွေးရေးရဝန်ထမ်းနေလားဆိုတော့တေးပြီးပေါ့သူတို့uniform တွေကိုကြည့်ပြီးတော့အဲ့ဒါလိုအခြေအနေဖြစ်တာပေါ့အဲ့တော့ကျွန်တော်တို့ကအဲ့ဒီ freedom လွတ်လပ်မှုဟာဝစားစင်မှု freedom ဖြစ်လာတဲ့ freedom ဖြစ်လာတဲ့အခါမှာကျွန်တော်တို့ရဲ့အတွေးခေါ်တွေတက္ကသိုလ်ကျောင်းသားတွေရဲ့ယူဆချက်တွေအတွေးခေါ်တွေကလည်းလွတ်လပ်တဲ့ပုံစံနဲ့တွေးလာခေါ်လာတယ်เนาะအဲ့တော့ခုနပြောတဲ့ဒီမတရားမှုဆိုတာကိုအခံဖို့အတွက်သူတို့မှလည်းအစင်သင့်တွေဖြစ်လာကြတယ်အစင်သင့်တွေဖြစ်လာတယ်အဲ့ဒါကိုသူတွေးရတယ်အဲ့တော့တက်တော့ရောက်ပြီတစ်နှစ်ပေါ့ဗျာပထမနှစ်မှာတော့ဒီလိုပေါ့ဦးတီးဦးလောင်နဲ့ဟိုကြောင်ဒီကြောင်ပေါ့ဗျာအဲ့တော့ချီရစီနီယာကြီးတွေကျွန်တော်တခုကံကောင်းတာပါလဲဆိုတော့တက်ကတော့ကနည်းနည်းတော့စားတယ်ဗျာစားတယ်ရောက်ရင်မောင်းတတ်တယ်ဟိုကြောက်တွန်းတတ်တယ်ပေါ့ဗျာအဲ့တော့ကျွန်တော်ကြတော့ကံကောင်းတာကျွန်တော်အကူကရှေ့ရသွားတက်ကတော့ရောက်ထားတဲ့လူဆိုတဲ့ခါကျတော့အဲ့ရောင်မင်းငါအိမ်သားဘယ်နေရာလဲပြထားအောင်ငါဘယ်ခန်းဆိုတာလဲရှာထားအောင်စသဖြင့်ပေါ့ဘာလို့ခန်းရတာများပြီလေအဲ့တော့ကျွန်တော်တို့ကိုယ်တိုင်လည်းအဲ့လိုပဲအဲ့တော့ကျောင်းမှာကျွန်တော်တို့ငွေစသွင်းတဲ့ဟိုကဒုတိယအများကြီးပေါ့ဗျာတိုးဟာဝေးဟာနဲ့ဟဲ့လားကျောင်းသူတွေရောကျောင်းသားတွေရောအဲ့ဒါနံပါတ်တွေခေါ်တယ်နံပါတ်တွေခေါ်လိုက်လို့ရှိရင်ဟဲ့လားမတင်ပါပါလိုက်ဆိုတော့ရှိပါတယ်ရှိပါတယ်ဆိုတော့အဲ့ဒါတယောက်ကနေရှိပါတယ်မလုံးနဲ့လက်ညှိုးထောင်လက်ညှိုးထောင်ဆိုတော့သူကလည်းလက်ညှိုးထောင်လိုက်တာပေါ့ဘုံသိပါမသိပြီးတော့မှชีวงโทษเอ้ยสุดาอะโดไอ้หลอหลองน่ะบ่เปียจองซะเออตรุยုံลงไม่อยากอูเปียตริจี้อ่ะเลยตริไม่จี้ยังกูขันตัวอ่ะแมะไอ้สุดาเนี่ยจนอกูเนี่ยเจซุเนี่ยจนว่าบาเพลเลยสรเราจนว่าปฐมเนี่ยมาตึกไม่ขันได้อ่ะอูเออดุริยะเนี่ยยောက်ได้ขาจะเราก็บาเลยสรเราตัดแล้วเฟรชเชอร์เนี่ยยောက်ล่ะดิเออเฟรชเชอร์นี่ก็เราก็เปลี่ยนซ้าได้อะแหละเปลี่ยนยောက်ตัวล่ะบ่ยောက်တော့จนว่าကျေတမပင်အောက်ကခုံထမ်းမြလေးမှာထိုင်နေတာပေါ့ထိုင်နေတော့အဲ့ဒီမှာကြည့်လိုက်တဲ့ခါကျတော့အဲကောင်မလေးနဲ့ကောင်လေးတတိုက်ပေါ့အကိုတဲ့ဟိုကျွန်တော်အင်္ဂလိပ်လိုလည်းပြောတယ်
kinting kinting bawa lagi ada kinting ni, kinting bo, kinting solo satu sahing bo, kinting bo, kalau jenawa jenawa guna guna lagi ni, oh kinting aku mah, minggu kau nak isi ni ya, ini ya tua lagi, solo kat jenawa solo tua lah, tua lo, ini ya ini dah isi ni lah, ini jenawa solo ni ha, jenawa jenawa biar lah cara jenawa ni masih lama ya, biar lah bo, lah, ada dia jenawa orang lain lah dia jenawa tengah ni ya, pernah ni jauh lah. Hey, bocung sih ubur tua le, ah, bocung sih tua lah, luar luar liu, lah, hari mah, jenar orang ikhik a, seni garu, jenar kugaru, lain garu sih, elo, kugaru sih, sih biro ni ni gong mah sen, ni ni gong jauh le kama, aja lu sih, lizan ni gu sih, shui gong ni mah sen, shui gong ni ye le kama, living garu ni mah, ai living garu mui, bocung sih bermalah surau, tu le ai jang tua lah be. Tuan ni, nampak tu bocor siri jauh dua lepas ya. Elo tu orang wanita ayah ni, hee, cumi ngaruh bocor siri nyombi ada, jadi yang kuat jauh dua lepas. Elo ni baru tuan ni sura kat jero, kuka siri, siri, biro milih gongsen, hobi, milih gongsen biro betul, siunai, lezat ni si, ini, ayah ni biro, ayah ni living angkara itu, ha, living angkara, kami ada jauh siri angkara dua lepas ni. Sura, elo mana nampak nampak ni jero, saya suha ni tu lelai elo berpinya bikan lepas. Elo, nado balai solo, jenaruh tengah jin ni tema, tua le jenaruh tengah jin, minggu ni dia tua datang apa kau ni biar, tua datang macam kau ni jin pilih mana jauh la lah, elo jenaruh tengah jin jauh sini, tua ada nasi ni si lau si biar biar, solo dia ada jom lain ni si ni jauh la kau ni, si hari ni macam tua ada dua dua lau si lah bo, si lo. Jenar orang balu leh sura tu type buku cuci buat, mobil rumah tengah jenis apa sih leh sura, ini jenar ke kala, cawong, alazong sura mengli sih dah, jenar tengah jenis mengko naik jual leh, tetapi lah bo, elok kau malih ni bersih dah, no cawar lah, jauh jauh ni mah bau, elok tua bi malah biro, ini dah ulo operation lo ame. Eh, lojar apa solo? Jenaruh ale lanshuri barang ini apa? Siarabi, soyo, jauh kat tau lai apa? Tau lai tu, acat anjung lu pungsan bi lah. Jauh ni tau itu, menglawa soyo, alam tau itu leh cina, menglawa siayi soyo, ema, jenaruh tengah siang, tapi punya kangen yang wenala apa ya? Wenala itu mah, tanya, tapi lu, alam tanya lah. Jadi, siapa temeh tengah zaka? Zoologis, tetap bila kita tu, emak dah nak kau ke bade, sura aje mah, buang apa ni, tahu tak le, sura kacau. Di kan, nama di sini kau malih di Thailand ni aku matar. Adem mah, di dalam sungai lu sih, emak dalam sungai aku tahu, jom lah, di ni ni operation lu ada, adem mah sih, kau malih ngaya sih, adem, berdua berkau mah Thailand, berdua berkau mah Thailand, sura, adi siaw orang ni biar tak ada, adem, ikau mi, adem tu. Tetapi lah suruh kawali apa dia pilih suruh Latin kawali pilih dia tu, tanjung ada kepala, ro protoplasm, cytoplasm, satu yang boh, ada dia tu jenaruh, shoot, ro, ke siapa selong pom yang me, tapa kawali cytoplasm, protoplasm, satu yang boh, ro tuah le balai suruh tuah le empat macam cuci ni, kami siapa ni di tapau, ni ni nama ya, betul apa, shoot jiwang cytoplasm. Jauh jari lu, ini mabim mah, bima tuti jenah pengkiri ni, betul wah, suruh orang lain pak, oh, ada mah, kau malih aja mah, tu mian betul wah, saya dua pelajaran perlu tapar eh, ada ni lain mah, ini ni, ada aje mah, malu kau ni aje mah, siapa sekar jauh, siapa sekar jauh ni aje mah, ada mah, dia kau pilih dua orang, orang kau pilih, suruh so, oh, hula le, oh, dah suruh sih, oh, hula, oh, dan je yang dia orang ni ni bi, suruh. Eh, saya cina aku ni bawa orang asal, tapi kalau tadi juga itu, hokai macam siapa? Hokai macam siapa? Lepas, saya kata saya suka bawa banyak asal. Pilih kerja lo cina, elu terlalu. Kalau cina bawa tu dia asal, cina tu lo, eh, saya ni aku cipir lo. Kemarin tu saya ni aku ada, mesti kat rumah, nanti ni yau, nolak pun dulu lo, pilih lo, perlu le asal. Ni orang nak macam jauh, macam ada kerja lor, leh nasi sumpah bo,
So nak ajar apa ya? Lurah le, oh dong ni. Tapi tu le, nama jauh lu, duduk mana suruh bawa. Suruh nak ajar tu, dong yang mewah le, mewah le, mewah yang mewah le, suruh jalan. Entah ni, ni dong yang berapa, berapa le lu, mewah berapa le lu, kaki ni. Hey, macam ni, kau ni dong yang berapa le lah, suruh mewah le. Wah le kaki ni, mahu ya le dong yang le. Oh le, tiba kali le, oh jangan dong yang berapa le, orang mewah le. Suruh. Lebih orang dia ni, dia ni dia moji ni so, kalau jenama pula, siapa ni kemana ni, aduh, ya lo, kalau, aduh, ni jenama tu, operation awam ni apa ya, operation awam ni mana, tapi macam, siapa ni jama, tadi ni bau dua belas, nak sung jenama tu, kena jenama ni, siapa ini pade, makan tu jauh tinggi juga, jauh tu lah, ya, jauh ni, ada macam jenama tengah tu jauh nari. Era warning bihkan lah, itu lupa ni lalai dah, di lupa piala ipala piala ipala ni, terdah mili terdah terlalu cima, kuna saya ikut kau nyom piala lupa, jenaruh atau macam ni jaga terus ni lah, terus ni ni lah ya, terus jenaruh ye kuna ka, juga bila banyak sih pihcin ni, nyoman jaga le, tapi mau awam yang pihlah, baru pihlah le terus. Ari kita kata jenaruh, luar jalan mati nama jila bob ya. Practical, practical sih dah leh di ni practical, ala jenaruh ari kita orang mumi orang orang, ala jaya di dalam, siapa practical iya, mabih naik mula bob. Ala practical sih dah leh practical suruh, practical gua cawan dia, tak lucu ni, tak touch ni. Ari practical orang dia senja lah. Ala di practical ni dah sentuh, tapi banyak sih, pernah ni kau ni jama, oh, ala. Jono predikai kan, jono jauh barai. Pertama ni macam jono sana cima bay. Jono bau sana ni solo asam pion kan ni solo. Cut lah ni asam o, pan ni solo. Air asam o, tencah ni jono topi tua. Air asam mika khas pelau sih ni solo jono tua. Tua tu jono pi cut, jono mian ni mian ni. Maksud jono dah o jono bai nau bia. Kami ni macam jono cut lah. Cut biar jono udang tua bia siapa jono pi bai. Siapa cila kan? Okay dah. Mian atau mian, tapi memang ni bukan. Papi lu leh solo. Plus five cek bawang ni leh. Ya, siapa papi lu plus five cek bawang leh solo. Adi atan panen, atan sana pan bawang, na papa ni lu. Oh ya. Aduh, na papa lah, cincin lu tua cek bawang ni tu oh ya. Okay, ni mah, jono ye tiba minyak sihir. Adi, adan pion ni dah jono weni lagi jono le. Adan ni jono, nampak ha, practical nampak tak sentek. Mikroskop cipe, mikroskop suri lo. Ah, jono ni alu ya boh, mikroskop di tiap kuzi sulai jat. Sulai jat le kaya jono ni apa yang saya cipe? Bahama macam tu. Mikroskop apa pihal? Ah, siapa? Mikroskop lu pihal suri. Siapa le? Ayam apa? Pihal suri lo. Nampak, mana yang ni le? Microscope ka tau dai ni ya chu pi lo cha bat le ni da cha bat le pi lo a thi ba ka chi da kon le chi a chi ba ka chi da kon le chi yin na ni ya chi da ba ma ma twi ya wu a lo ta ye de microscope ko chi de lo ba tbo tha lai bo de chan da do set twet lai cha ha au de ke a di plastic ke yi bo lo lou ja ma la chan lo naw song ta pye ni a sit myan la do chan lo yet sit a yet sit tai yi chi de chan lo Electricity tadi mah tadi dua ada boh, ala di lihat saya kau jono santai dong mesu leh cima bes siapa ni lo, tare, adi soket tu, adi pelapau ter peladi tulai so, tulai jono laisha, siapa jono pelapau madu muli de, ay wayaju na pen tulai lagi de, adi mah bes jono ye tadi bami asin bawa jasa noro de, jono belum mah tadi bami asin macam ni no. Elah ni, jono ye, tegu tu jono ye, joshin muri lor jono ya barre, jono ye, ati ni pun yu tu te muri lor jono ya barre. Tapi me, jono ha, biar dia jadi dia yau pinai dia la la, low amat sih dia cini yau dua baru le. Elok, jono dia melas lor mahu buaya, jono kurang ni lauk a jono.
ကျွန်တော်အိမ်ပြီးပြောင်းလာတယ်ဆရာဝန်တယောက်ရှိတယ်သူကပါလဲဆိုတော့ဒေါက်တာဘသူပေါ့ဗျာရေးထားတယ်အောက်ကတိမွေးကူတယ်သရိုက်ဆန်စိတ်ကူတယ်ဆရာဝန်အဲ့တော့သူကလက်ချီမနေ့ဆိုလို့ရှိရင်သူကလက်ဆွဲကြီးနဲ့သူထွက်သွားတယ်ညနေဆိုပြန်လာထွက်သွားပြန်လာကျွန်တော်စဉ်းစားတယ်သူဘာတရိုက်ဆန်မှလည်းမကူဘူးဘာမှလည်းမကူဒီဆရာဝန်ကြီးอ๋อကျွန်တော်စဉ်းစားอ๋อဒါမှမဟုတ်ရန်ကုန်အပြင်ပြန်ထွက်ထွက်ပြီးကုနေလာပေါ့အဲ့တော့ကျွန်တော်သူနဲ့ရင်းနှီးအောင်လုပ်ပြောဆရာဆရာဘယ်မှာလောက်တာလဲဆိုတော့ဆရာတောဘက်ဆိုင်ရာစစ်တပ်ကသူမှာလောက်တယ်တဲ့တောဘက်ဆိုင်ရာစစ်တပ်ကသူဆိုတော့တရိတ်ဆန်နဲ့လည်းဘာမှမဆိုင်ဘူးမဆိုင်တော့ကျွန်တော်စဉ်းစားကြည့်တယ်စေပညာသဘောရဟောဒါတော့ဆက်ဆက်မှုရှိမှာပေါ့ရှိမှာပေါ့ရှိပါပေါ့ဆိုတော့အဲ့တော့ဆရာတောဘက်ဆိုင်ရာစစ်တပ်ကသူမှာဆရာဘာလောက်ရလဲဆိုတော့နိုင်ငံရေးသိပ္ပံပြတယ်လေတဲ့ဟောဗျာသရိဆန်ဆရာဝန်ကတောဘက်ဆိုင်ရာစစ်တပ်ကတို့မှာနိုင်ငံရေးသိပ္ပံပြတယ်တဲ့ကဲကြည့်ဟောကျွန်တော်မောင်ဂျင်မီကယူပဗီလာတက်တရတင်တယ်ထောင်ထဲရောက်တယ်နိုင်ငံရေးသမားဖြစ်တယ်ဒါတော့ဒါကကျွန်တော်ရဲ့တပုံစိတ်ကြောင့်ကို1988မှာကျွန်တော်ပြင်းထွားရဲနဲ့ရှောင်းရင်ပွင့်ရဲနဲ့အဲ့ဒီမှာကျွန်တော်တော့ဘိုက်နာလို့ကျွန်တော်ဂျင်မခါနာကိုလိုက်ပို့ပြီးရင်မွေးတဲ့ခလေးဟာကျွန်တော်ပထမချိန်ထောင်ထဲမှာ16နှစ်ကျွန်တော်နေခဲ့တယ်ပြန်လွတ်လာတော့သူကကွန်ပျူတာတက်ကူကြောင်းသားကြီးဖြစ်တယ်ဖြစ်တဲ့အခါကျတော့ကျွန်တော်ကအထဲမှာလဲဟာကွန်ပျူတာသိကောင်းတယ်ကွန်ပျူတာငါကွန်ပျူတာကိုရအောင်မင်းကွန်ပျူတာဆိုတာကတယ်လီဗီရှင်းနဲ့လက်နက်ဆက်နဲ့ပေါင်းထားတာနော်အဲ့တော့ကွန်ပျူတာငါလေ့လာပြီး theory အဲ့တော့မင်းငါ့ကိုသင်စမ်းဆိုပြီးတော့ကျွန်တော်ကွန်ပျူတာတလုံးဝယ်ဝယ်ပြီးတော့သူကပစ္စည်းလက်ထက်မှာရှိရင်မြန်မြန်တတ်တယ်အဲ့တော့ကျွန်တော် instrument တွေပေါ့ instrument တွေကကျွန်တော် guitar ဆိုလို့ရှိရင်လက်ထက်မှာရှိရင်မြန်မြန်ပို့တတ်တယ်လက်ထက်မှာရှိရင်သူကအများနဲ့ဆော့နေတော့တတ်တာပေါ့အဲ့တော့ဝယ်လိုက်တယ်ဝယ်လိုက်တော့ကျွန်တော်ညီစာစီစာရိုက် okay ဒါ photoshop okay ကျွန်တော်ပြနေတာအဲ့တော့ကျွန်တော်တဖြည်းဖြည်းနဲ့တက်လာတဲ့ခါကျတော့ဦးအဲ့ဒါညီလေးတို့ကြောင်းပါအကုန်မသိဘူး yes okay နောက်တစ်ခုအဲ့ဒါညီတို့ကြောင်းမှာနည်းနည်းပဲသိတယ်နောက်တစ်ဆက်တဲ့အဲ့ဒါညီတို့ကြောင်းမှာမသိရဘူးတဖြည်းဖြည်းနဲ့နှီးပေါင်းကမင်းကွန်ပျူတာကျောင်းသားကဘလို့ဖြစ်တာလဲပေါ့မင်းပြောတဲ့ဥစ္စာတွေကငါကြည့်နေမင်းလက်တွေအယူထုတ်တွေပါကြီးကြည့်တဲ့ခါကျတော့လေမင်းတလောက် expert မဖြစ်ဘူးအဲ့ဒါမင်း theory ရတော့မင်းပြောနေတယ်အလွတ်ကျထားတဲ့အတိုင်းပဲဟုတ်တယ်ကိုကြီးရဲ့တဲ့ဟုတ်ပါတယ်ဒါပေမဲ့ညီလေးတို့ကွန်ပျူတာကျောင်းသားဆိုပေမဲ့ကျောင်းမှာကွန်ပျူတာမကင်ရဘူးတဲ့အဲမင်းငါ့ကိုအဲ့လိုလာမလို့နဲ့ငါဒီဆိုကလုတ်တဲ့လုတ်ရက်တွေကိုငါသဘောမတူတာတွေအများကြီးရှိတယ်နော်မတူတဲ့အတွက်လည်းငါစန့်ကျင်တယ်ဒါပေမဲ့မင်းကွန်ပျူတာကျောင်းသားကကွန်ပျူတာမကင်ရအောင်ဒီဆိုကတော့မညံ့ဘူးမဟုတ်ဘူးကိုကြီးတဲ့ကင်တော့ကင်ရတယ်တဲ့တပတ်ကိုတစ်ချိန်ပဲကင်ရတာတဲ့အုပ်စုလိုက်ကန်ရတာတပတ်တစ်ချိန်အေးတပတ်တစ်ချိန်မစ조사လေ조사ရင်မရမှာပေါ့ကျွန်တော်ပြောတော့ဟုတ်ဘူးတဲ့တပတ်တစ်ချိန်ဟိုမှာတစ်ချိန်ကိုင်းမှာတနာရီပဲကန်ရတာတဲ့ဟောတနာရီကန်ရလဲမင်းနဲလာကွာမင်းဒီခေတ်ကြီးထဲမှာဟုတ်တယ်ကိုကြီးတဲ့အဲ့ဒီကန်ရတဲ့တနာရီကမီးပြတ်နေတယ်တဲ့ဆိုတော့ကွန်ပျူတာတက်ကတူចောင်းသားကြီးကျွန်တော်ညီဟာအခုဘာဖြစ်နေလဲဆိုတော့မလေးရှားစားတော့ထိုင်တခုမှကြီးကြပ်ရမှုဖြစ်တယ်အဲ့လိုတက်ကတူကအဲ့လိုဖြစ်တယ်အဲ့တော့ကျွန်တော်တို့ခေတ်ကမျိုးဆက်30ပေါ့နော်အဲ့တော့ပညာရေးဟာမျိုးဆက်30တွားပြီးဟောဒီကံပြစ်ချလိုက်တော့နှစ်ပေါင်း30လောက်ရင်းနှီးမြှုပ်နှံခဲ့တဲ့ရက်လက်ဟာပါဆိုပါမှမတက်တဲ့ချင်းဖြစ်သွားတယ်အဲ့တော့တက်ကူအကြောင်းသားတွေနဲ့ဆရာဆရာမတွေရဲ့ဆက်ဆံရေးတစ်ချိန်ပြန်ကြည့်ကြအောင်ကျွန်တော်တို့တက်ကူအကြောင်းသားတွေဘာကြောင့်ခက်ဆက်ဆက်မခံချင်စိတ်နဲ့တရားမျှတဘက်ကရက်တည်ပြီးတိုက်ပွဲဝင်နိုင်တယ်လဲဆိုရင်ဆရာဆရာမတွေရဲ့အခန့်ကဏ္ဍမသေးဘူးနော်ဆရာကြီးတခင်ကိုတော်မိုင်းမင်းတို့ဆရာကိုစင်းတို့လို့သာထားပြီးတော့ချမယ်ဆိုရင်ငါ့ကိုအရင်ဆုံးခေါ်လိုက်ဆိုတဲ့အဓိပ္ပာယ်ကျွန်တော်တို့ခေတ်ဆရာဆရာမတွေရဲ့နှွေးထွေးမှု
မေတ္တာကျွန်တော်တို့ရတယ်တကယ်အနန္တောနန္ဒငါးပါးကံဝင်ဖြစ်သေးတယ်ကျွန်တော်တို့တပိတ်တွေမောက်တယ်ဆန္ဒပြပွဲတွေဖြစ်တဲ့အချိန်မှာဆရာဆရာမတွေမပြန်ဘူးငါတပိတ်တွေဖန်ခံမှာဆိုလို့ပါသွားမှာဆိုလို့ပါသွားတဲ့အချိန်မှာကျွန်မတပိတ်တွေပါကျွန်တော်တပိတ်တွေပါမလုတ်ပါနဲ့ဆိုတာစောင့်တွန်းခံပြီးတော့မျက်ရည်တွေနဲ့တပိတ်တွေဖန်ခံသွားတာကိုမျက်ရည်တွေနဲ့ထိုင်ကြည့်တယ်ဝမ်ပန်တနဲ့ဝမ်ပန်ပက်လက်နဲ့တို့မတက်တာလို့တို့အချိန်နေတယ်ဒီလိုကြုံခဲ့ရတယ်ကျွန်တော်တို့နော်အဲ့ဒါဆရာဆရာမကြီးရဲ့ចောင်းသားတွေတက်သူចောင်းသားတွေကြားချီနှောင်ထားတဲ့မေတ္တာဟာလေတစ်ချိန်မှာတိုင်းပြည်အတွက်ဖြစ်လာမဲ့ခွန်အားတစ်ခုကိုတွန်းတင်ပေးတာဒီဇက်ယုတ်ဟာပေါ့သေးသေးဇက်ယုတ်တစ်ခုမဟုတ်ဘူးဒါပေမဲ့ဒီဘက်ခေတက်သူရောက်လာတဲ့ခါကျတော့အဲကျွန်တော်ဆရာကြီးဥကောင်းညွန့်ကိုတတိယတယ်ဆရာကြီးကျွန်တော်ကံကောင်းတယ်ဗျကျွန်တော်ကံကောင်းတယ်ဘာဖြစ်လို့ဆိုတော့ဆရာကြီးပြောသလိုကျွန်တော်မဖြစ်လိုက်ဘူး။ကဘာပေါ်မှာအသုံးမကျဆုံးလို့မဖြစ်လိုက်ဘူး။ဘာလို့ဆိုတော့ကျွန်တော်ចောင်းမပြီးလို့ဗျာ။ចောင်းမပြီးဘဲနဲ့ထောင်ထဲရောက်သွားတာခက်ကောင်းကောင်းရဲ့။ကျွန်တော်အသုံးမကျတဲ့လူတော့မဖြစ်တော့ဘူး။ဒါပေမဲ့ဒီဘက်ခေတ်ကျွန်တော်ပြန်ထွက်လာတော့စပြီးတွေ့လိုက်ရတဲ့ဟိုကတက်သူចောင်းသားတွေဟာသူတို့ရဲ့ပိုက်ဖြတ်ချက်ထဲမှာဟိုကចောင်းပြီးသွားရင်ဆိုတဲ့အတွေ့အကြုံစလိုက်တဲ့အတွေ့အကြုံတက်ကူရောက်တာကအသုံးမကျလို့ရောက်နေတာပါဆိုတဲ့အတွေ့မျိုးဝင်လာတယ်။ဘာမှဖြစ်လာမှာမဟုတ်ပါဘူး။ဒါပေမဲ့ရွေးစရာလည်းမရှိဘူး။ပညာရေးဆက်တက်ဖို့ကလည်းဒီတက်ကူတွေပဲရှိတယ်။အဲ့တော့တက်ကူတွေကလည်းရုံမပေါတော့ဘူး။ရန်ကုန်တက်ကူပိတ်ရန်ကုန်တက်ကူမြို့ထဲကတက်ကူတွေပိတ်ပိတ်ပြီးတော့လွှင့်စမ်းနေတယ်ဟိုသွားစမ်းမော်ဘီတဲ့တန်လင်တညင်တဲ့တညင်ကိုသွားလိုက်တာလေခွင်းကြီးထဲမှာចောင်းသူចောင်းသားတွေလေခွင်းကြီးထဲမှာနေပူချက်တဲ့နဲ့ကားတွေရဲမှောက်အိုးကိုယ့်ရကားတွေဖြစ်နေလိုက်တာဘလို့မှတက်ကူចောင်းသူចောင်းသားတွေပုံမပေါ်တော့ဘူးအဲ့တော့ဓာရီနဲ့သွားပြီးနပန်းလုံးနေရတဲ့ကိစ္စမှာသူတို့ရဲ့အတွေးခေါ်ရတဲ့တခါတည်းချိုးနေထားပါဗျာဘယ်လိုချိုးနှိမ်ထားရလဲဆိုရင်တက္ကသိုလ်ចောင်းသားတွေဆိုတာတပုံနေတပုံနေမှန်နေအဲ့ဒါကိုကြည်ကျင်နဲ့နဲ့ကြီးခံယူတယ်တပုံဆိုတာဟာဂုံသိက္ခာရှိတယ်တပုံရဲ့အထိပ္ပယ်ကိုဖွင့်လိုက်ရင်တပုံဆိုတာဟာအမှန်တရားဘက်ကယက်တည်ပြီးမတရားမှုကိုပုံကန်တာထကြွတာဆန့်ကျင်တာအဲ့ဒါတပုံအဲ့တော့အဲ့ဒီသဘုံတွေကြောင်းနေတဲ့ကနေပြီးတော့ပေါ်ထွက်လာတတ်တဲ့အတွက်ကြောင်းနေအားလုံးသဘုံကင်းစင်ရေးဆိုတဲ့ပုံစံတစ်ခုကိုဖန်တီးလာတယ်။အဲ့တော့တက္ကသိုလ်မပြောပါနဲ့မူလတန်းကြောင်းမူလတန်းကြောင်းလယ်တန်းကြောင်းအထက်တန်းကြောင်းအဲ့တော့မူလတန်းကြောင်းမှာတော့မှသူက9ယောက်ထက်ပို့ပြီးစုနေဘာတွေလုပ်နေကြလဲဆိုတာအဲ့တော့ကလေးတွေက9ယောက်ထက်ပို့တဲ့ကစားနီးကစားဖို့တော့အတော်ခက်နေအဲ့တော့အဲ့ဒီအခြေအနေမျိုးတွေအဲ့တော့အထာနဲ့တင်လုံလောက်သလားဆိုတော့မဟုတ်ဘူးလုံကြုံရေးအစ်င့်မြင့်ရမယ်ဆိုတဲ့အသိပါဝင်တယ်ဝင်တော့ဘာလုပ်လဲဆိုတော့ကျောင်းဆရာဆရာမတွေကိုတို့အစ်င့်မြင့်နေပေါ့တင်နံပေးရမယ်ဆိုပြီးတော့ဖောင်ကြီးတင်နံအောင်လုပ်ဖောင်ကြီးတင်နံပေးတော့ဖောင်ကြီးတင်နံရောက်တော့ပါလဲဆိုတော့ဖောင်ကြီးတင်နံကပညာသင်ပေးတာမဟုတ်ဘဲနဲ့ဗာသင်ရလဲဆိုတဲ့ခါကျတော့စည်ရေးပြသင်ရမယ်တဲ့ဟာဆရာဆရာမတွေပညာနဲ့မောင်းမောဟုတ်လားဆရာဆရာမတွေကမှတ်နိုင်ပြောလို့ရှိရင်ပညာရေးဘက်ကလာတဲ့ခါကျတော့ဒီခန္ဓာကိုယ်ကိုအသုံးပြုပြီးတိုက်ခွန်တို့ဘာသူချမှာလဲမသိဘူးလားအဲ့တော့လုံချုံရေးဘက်ကိုကဲလာတဲ့အဲ့ဒီအုတ်ချုပ်မှုဟာပညာကိုစပြီးနှိမ့်ကုတ်ဖို့ပညာကိုစပြီးတော့ချိုးနှိမ်မှုဖြစ်လာတော့တယ်အဲ့ဒီပညာဟာကြီးထွားလာရင်အဲ့ဒီပညာဟာရင့်တန်လာရင်အဲ့ဒီပညာတနည်းအားဖြင့်အမှန်တရားကိုသိတဲ့ပညာ
အမှန်တရားဘက်ကရက်တည်ရတဲ့ပညာတွေသာကြီးထွားလာရင်အာနာကိုထိပ်ပါလိမ့်မယ်ဆိုတဲ့ယုံကြည်ချက်နဲ့အဲ့ဒီလိုပညာကိုချိုးနိုင်မြတ်တာနှစ်ပေါင်းများစွာချိုးနိုင်မြတ်တာအဲ့တော့ကျွန်တော်တို့ရဲ့အင်းအားမြေကြီးဟာလေ၆ကတိတ်ဆိတ်သွားတော့လေအဲ့ဒီအင်းအားမြေကကျွန်တော်တို့ပျော်ရွှင်စရာတွေဝမ်းနည်းစရာတွေ တိုက်ပွဲတွေအမျိုးမျိုးကျွန်တော်တို့ကြော်ဖြတ်ခဲ့ရတယ်ကျွန်တော်တို့1988မတ်လ16ရက်နေ့တရားနေ့အရေးတော်ပုံဆိုလို့ရှိရင်အဲ့ဒီအင်းအားကံဘေးမှာကျွန်တော်တို့ဖြစ်ခဲ့ကြတာတိုက်ပွဲဝင်ကြကြတာတွေ့မိကြကြတာတောင်စီတိုက်ပွဲရဲ့အဆောက်အဦတိုက်ပွဲတွေဟာအင်းအားမြင်တဲ့နှလုံးသားပုတ်ဖြစ်တဲ့တက်သူနိုင်မြေတွေမှာဖြစ်ခဲ့တာလွတ်လပ်ရေးရုံးကံမှုလို့ပဲ လွတ်ရေးရုံးကံမှုရဲ့အစတွေလို့ပဲအဲ့လိုဖြစ်ခဲ့တဲ့နေရာတွေအဲ့တော့အဲ့ဓာတွေကိုချိုးနှိမ်ဖျောက်ဖျက်ဖို့ဘာလို့လဲဆိုတော့တက်သူကြီးကိုရှင်းထုတ်ပြတယ်တက်သူကြောင်းသားတွေနယ်ကိုလွှင့်ပြတယ်အဲ့ဒီနေရာမှာ New Year လို့ခေါ်တဲ့ယဉ်ကျေးမှုတစ်ခုထွန်းကားအောင်အဲ့ဒီမှာဖန်တီးပြတယ်နှစ်တကူ ဒီဇင်ဘာ 31 ရက်နေ့ညဆိုလို့ရှိရင်တမိုင်းဝင်အင်းအားမြေမှာကားတွေထိုးဘီယာတွေတောက်ကြတချင်းတွေဖွင့်ကားကြပျော်ကြမျိုးစုံဖြစ်ပြနေလိုက်တာနောက်တနေ့မနေ့မိုးလင်းတာနဲ့အဲ့ဒီတမိုင်းဝင်အင်းအားမြေပတ်ဝန်းကျင်မှာဘီယာခွန်တွေဆေးလိပ်ခွန်တွေအဲနောက်တစ်ခုပါလဲ ပုတ်တင်ညိုခေါင်းနဲ့အခွန်နေအဲ့ဒါကြီးပွားစားကျဲကြီးစားမအောင်ကျွန်တော်စဉ်းစားကြည့်တယ်ချစ်ရရှိရှိအင်းအားမြေဆိုခဲ့တဲ့ကိုသိန်းတန်တယောက်ဒါကိုတွေ့ရင်ဘယ်လိုခံစားရမလဲကျွန်တော်မတွေ့လိုက်ရဘူးသူများပြန်ပြောရုံနဲ့ကျွန်တော်ရင်နာတယ်ကျွန်တော်အသိန်းနာတယ် ကျွန်တော်တဲနာတယ်ကျွန်တော်တို့တိုက်ပွဲဝင်ခဲ့တဲ့နေရာတွေတွင်းဝင်ရုံးဝိုင်းတဲ့ခါမှာဒုတ်တိဓာတိကြားတဲ့ရဘောင်ကျော်နဲ့တကွာចောင်းသားတွေရုံးကန်ခဲ့ရတယ်လို့ပဲအင်းရံကောင်တရားနေအရေးတော်ပုံရဲ့ဒုတ်တိကြားထဲမှာပြေလွှားလှုပ်ရှားပြီးကျွန်တော်တို့ရုံးကန်ခဲ့ရတဲ့နေရာတွေအဲ့ဒီနေရာတွေဖြစ်သွားလိုက်ပုံဖြစ်သွားလိုက်ပုံချိုးပြစ်လိုက်တာပညာတွေမဟုတ်ဘူး တမိုင်းဝင်နေရာတွေကိုပါဖျောက်ဖျက်ဖို့အတွက်ပုံစံမျိုးစုံနဲ့ကြိုးစားခဲ့တယ်ကြိုးစားခဲ့တယ်အဲ့တော့ဒီတက်ကတော်မြေကြိုးစားခဲ့ပုံတွေရှိပါတယ်1984လေးចောင်းသားလှူရှာမှုဖြစ်တယ်ဖြစ်တဲ့ခါကျတော့အဲ့ဒီចောင်းသားလှူရှာမှုကိုချိုးနိုင်လိုက်ပြီးတော့မလုပ်တယ်လဲဆိုတော့သူလက်နက်နှစ်ခုထိုးထည့်တယ်အဲ့ဒါတစ်ခုကပါလဲဆိုတော့ မိုးရစီဝါအဲကျောင်းသားဆိုတဲ့ကောင်တွေဘိမှုနေအေးရောပါဆိုပြီးတော့မိုးရစီဝါနောက်တစ်ခုကနိုင်ငံရေးမှိုင်းဖြစ်တယ်နိုင်ငံရေးသိပ္ပံဆိုတဲ့ဟာကိုចောင်းမှာစပြီးသင်တယ်မျိုးစီမှာပရိပရာဆိုတဲ့အဲ့ဒီသဘောတရားတွေကိုចောင်းမှာသင်တယ်မျိုးဆက်ဖြတ်လိုက်တာခွန်ဆက်လေးကနေစပြီးတော့ចောင်းသားတွေကိုမျိုးဆက်ဖြတ်လိုက်တာဒါမဲ့သူတို့မသိတာတစ်ခုရှိတယ်မသိတာတစ်ခုရှိတယ် ကျွန်တော်တို့တမိုင်းတွေကိုပြန်မပြောအောင်တမိုင်းတွေကိုစာတွေမှာတင်လို့မရအောင်ဘယ်နေရာမှာရေးလို့မရအောင်ပြောပင်မဲ့လဲကျွန်တော်တို့တက်ကတော်တွေကိုရောက်တဲ့အချိန်မှာသစ်ဖို့ပင်ကြီးကနေကျွန်တော်တို့ပြန်ပြောပြတယ်ဂျင်မီမင်းပြောပါမင်းပြောစမ်းပါမင်းတက်ကတော်တောင်းစားကြောက်နေနဲ့မင်းပြောလိုက်စမ်းပါဒါပေမဲ့လေအဲ့ဒီကတ်ပြာလန်းကိုမင်းခွာကြည့်လိုက် တိုက်ပွဲဝင်ចောင်းသားတွေရဲ့တွေးတွေအဲ့ဒီမှာရှိတယ်ကျွန်တော်ကိုသစ်ဖို့ပင်ကြီးပြောပြတယ်ဘွယ်နင်းသမီးရှိရောက်တဲ့အချိန်မှာလဲမင်းဘင်းတစ်ဖက်ကိုမြင်အောင်ကြည့်လိုက်စမ်းငါဆန့်ထားတဲ့လက်တစ်ဖက်မင်းတွေ့လားတစ်ဖက်ကတော့ဘွယ်လက်မှတ်ကိုငါကင်ပြီးလက်မထောင်နေပြီမဲ့နောက်တစ်ဖက်ကတော့လက်မကိုအောက်ကိုချပြီးငါအရှုံးပေးနေရပြီ
အဲ့ဒီဂုံသိက္ခာကိုမင်းဘယ်လိုပြန်တင်မလဲပွင့်နေတဲ့ပင်ကပြောတယ်ကျွန်တော်ဆက်လျှောက်သွားတယ်အာစီလို့ခေါ်တဲ့နားနေဆောင်အမေပေါင်းများစွာရဲ့မျက်ရည်ကိုမင်းသိသလားဟောဒီငါရင်ဝင်ထဲမှာထိုင်ခဲ့တဲ့ចောင်းသူတွေចောင်းသားတွေအဲ့ဒီလက်ဖေးဆိုင်မှာနေခဲ့တဲ့ចောင်းသူတွေចောင်းသားတွေဘယ်ရောက်လို့ဘယ်ပေါက်မှမသိသိသလားရှင်သလားမသိသူတို့ရဲ့အမေတွေဟောဒီနေရာကိုရောက်လာပြီးမျက်ရည်အဆက်ဆက်နဲ့ငါ့ကိုတိုင်တန်းခဲ့တယ်မင်းခံစားကြည့်သမ်းကျွန်တော်ဆက်လျှောက်သွားတယ်နောက်ပြန်ဆက်လျှောက်တယ်မင်းတခုကိုကြော်လာခဲ့တယ်ဆိုပြီးတော့ကျွန်တော်ကိုအတိပ္ပိလားပြောတယ်မင်းပြန်လျှောက်သွားစမ်းပြန်လျှောက်သွားစမ်းကိတ်တကားဝအတိပြန်လျှောက်သွားစမ်းကျွန်တော်ပြန်လျှောက်သွားတဲ့အချိန်မှာအဲ့ဒီမှာတွေ့လာမြေကွက်လက်ကြီးအဲ့ဒီမြေကွက်လက်ကြီးကျွန်တော်ရောက်တဲ့အချိန်မှာအဲ့ဒီမြေကွက်လက်ကြီးကပြောတယ်တစ်ချိန်ကဟောဒီမြေမှာဗြိတိရှနယ်ချက်တွေကိုစိန်ခေါ်ခဲ့တယ်အမျိုးသားလွတ်မြောက်ရေးကြိုးပမ်းမှုကိုရဲရဲတောက်တိုက်ပွဲဝင်ခဲ့တဲ့သူရဲကောင်းအာဇဏီတွေပေါ်ထွန်းရအဆောက်အုံကြီးဟာတစစီကြေမွားငါ့ကိုထားခဲ့ပြီတဲ့ကျောင်းသားသမက်ကအဆောက်အုံကြောက်ဆုံးသွားခဲ့ကဲဘယ်လိုသမိုင်းကိုကျွန်တော်တို့ပိတ်ဆို့မလဲကျွန်တော်တို့နားတွေကိုပိတ်မလားစင်စာအဖွဲ့ကြီးဖွဲ့ပြီးတော့သမိုင်းအမှန်ကိုဖြတ်တောက်မလားအင်းအားမြေကစကားပြောပါလိမ့်မယ်အင်းအားကံကိုဆက်လျှောက်သွားလိုက်စမ်းပါအောင်အင်းအားမြေကစကားပြောပါလိမ့်မယ်ဟောဒီအင်းအားမြေမှာလဲပတ်ခဲ့ကြတဲ့ចောင်းသူចောင်းသားများစွာဟာမင်းတို့ထက်မကပျော်ရွှင်တယ်မင်းတို့ထက်မကလွတ်လပ်တယ်မင်းတို့လွတ်လပ်တာမင်းတို့ပျော်ရွှင်တာဘာဟုတ်ဦးမလဲတက္ကသိုလ်ကျောင်းသားရဲ့ဂုံသိက္ခာတက္ကသိုလ်ကျောင်းသားရဲ့ဂုံသိက္ခာဟာနိုင်ငံရဲ့ဂုံသိက္ခာတိုင်းပြည်ရဲ့ဂုံသိက္ခာအဲ့ဒီဂုံသိက္ခာတွေတစစီပျောက်ဆုံးနေပြီမင်းအင်းအားမြေကိုကဲတင်ခြင်းရဲ့အနာဂတ်သားသမီးတွေမင်းတို့ထက်ပျော်ရွှင်အောင်မင်းတို့လှုပ်ဆန်းပါအင်းအားမြေကပြောတယ်အဲ့ဒီလိုနဲ့အဲ့ဒီစကားတွေကျွန်တော်တို့ကြားတယ်။အဲ့ဒီရင်ခုန်တန်းတွေကျွန်တော်တို့စီကူးဆက်တယ်။အဲ့ဒါဟာကျွန်တော်တို့သမိုင်းကိုအဆက်ဖြတ်လို့မရတဲ့တိုက်တွန်းနှိုးဆော်ချက်တွေဖြစ်လာတယ်။အဲ့တော့14နှစ်အကြာမှာ1988ဒီမိုကရေစီအရေးတော်ပုံတိုက်ပွဲကြီးဟာအဲ့ဒီတက်ကူမီကဖောက်ခွဲပြီးထွက်လာတဲ့တပုံចောင်းသားတွေအမြောက်များပေါ်ထွက်လာပါတော့တယ်ဒီလိုနဲ့ဒီအခြေအနေကိုနောင်တက်လာတဲ့ဆရာနာရှင်တွေကသိပုံပေါ်ပါတယ်အဲ့ဒါကြောင့်ပြောပြနိုင်တဲ့ဘွယ်နှင်းသမင်းကိုပိတ်ပြောပြနိုင်တဲ့တစ်ပုတ်ပင်နေရာမသွားရမြက်ခင်းပြင်ဝေလာဝေးကြောင်းတစ်ခုလုံးကိုထောင်ပုံစံတွေ့ဆရာဆရာမတွေအကုန်လုံးလုံးကြုံရေးဝန်ထမ်းတွေဖြစ်ခါမှာတုံးမချိုံပဲကြံတော့တာနော်အဲ့ဒီလိုအသွင်ပြောင်းပလိုက်တော့လေအဲ့ဒီကနေပြီးတော့ကျွန်တော်တို့တက်သူဟာပြန်ပြောခွင့်မရအောင်တက်သူကိုပိတ်ဆို့လိုက်တော့တယ်အဲ့ဒီလိုနဲ့ပညာရေးတစ်ခုလုံးကျဆုံးသွားလွတ်လပ်မှုတစ်ခုလုံးကျဆုံးသွားတတိယအဖြစ်ချိုးနှိမ်ဖျောက်ဖျက်ခံလိုက်ရတယ်ဒါပေမဲ့ရင်မြေချပေမဲ့သွေးကစကားပြောပါတယ်ကျွန်တော်ရဲ့ညီတော်တွေသူတို့ဟာဆက်ပြီးတော့လှော်ခတ်ဖို့အသင့်ပြင်လာတယ်ဘာတခုသူတို့သိလာလဲဆိုတော့အစ်စ်မှန်ဖြစ်တဲ့ဘုံမိနတ်တန်နေရာမှန်ဖြစ်တဲ့တစ်ပုတ်ပင်ရှိရာဘွန်တင်းသပင်ရှိရာအဲ့ဒီနေရာနဲ့ငါတို့ကိုဘာကြောင့်ဝေးအောင်လှုပ်လိုက်တာလဲဆိုတဲ့ရှာဖွေမှုတွေအဲ့ဒါတွေဟာသူတို့ဟုတ်တမိုင်းကိုပြန်သိစေတဲ့အချက်တွေဖြစ်လာတော့တယ်အဲ့တော့
Babe Pibi. Takado. Jano. Natangama, Piamido. Lola, Chibo. But imagine Lola Rabo. Jano Yushini. Chi. Takado, John Yate. Pema Yate, John Chi. Ta Takado. Takado, Nemi. Palace Raw. Miado of Yaita. ICT Park look for it. Arinia, my yate. General Baluma Casalumiao, Tekadon and Lemetu. So Tainoide, a Saudi Shida and Tekadu Tanida. Baluma Casalumiao, Baluma Yadamatu. Aro, Tekadu's Rosa or Ma, Yoshin, the Vidurema, did you judge a Pobialo Mayade Chini Pitore? Papirole, Tekaduha, Imtan Linade. ปอตีๆไม่หุบสู่แล้วหาวญ่นปะนี่ล่ะไอ้เฉ็ดก็ญ่นปะนี่ล่ะเจนเราตักกระตุยะอคังกันน่ะบลูเว้ผ่อเพ็ดพุ่นทาบสิตะนี้หมกตะนี้เนี่ยเจนเราชินตาบาเลยมั้ยเจนเราเออดิกะนี้เจนเราอมิตักกระตุยะไม่หุบไม่หุบเหมี่ยวลินจีนอินยามีสู่แล้วเจนเราเนี่ยข้องเส้นหา ဘလို့ပဲဖြောက်ဖြက်ဖုံးထားပါစေတနည်းမဟုတ်တနည်းနဲ့ကျွန်တော်တို့ရှင်းသားပါလိမ့်မယ်ကျွန်တော်တို့အဲ့တော့ဒီကလေးကျွန်တော်တို့အမိတက်ကတော်မဟုတ်မျောလင်းခြင်းအင်းအားမြေဆိုတဲ့ကျွန်တော်ရဲ့ခေါင်းစဉ်ဟာတက်ကတော်ရဲ့ဂုံပုတ်တွေကိုဂုံပြုတ်လို့တဲ့ရွေချက်တနည်းအားဖြင့်တစ်ဖက်မှာလဲကျွန်တော်တို့ဒီနေ့အမိနေ့မှာ မြန်မာနိုင်ငံလွတ်လပ်ရေးမြန်မာနိုင်ငံရဲ့ဒီမိုကရေစီရေးမြန်မာနိုင်ငံသူမြန်မာနိုင်ငံသားများရဲ့ခက်ခဲတွေကြုံတွေ့တိုင်းရှိကနေမမမရက်ဒီနိုင်တဲ့သူတွေမွေးဖွားရာအမိတက်ကတူမိခင်တက်ကတူကိုဂုံပြုတ်လို့တဲ့အကြောင်းရင်းတစ်ခုနဲ့ကျွန်တော်ဒါကိုဟောပြောခဲ့ပါဖြစ်ပါပဲအဲ့တော့ဒီမှာကျွန်တော် ကဗျာတပုတ်နဲ့ကျွန်တော်ညီကုန်းချုပ်ပါမယ်ကျွန်တော်ကဗျာရုပ်ခွင့်ပြုပါကဗျာကတော့ကျွန်တော်မျှော်လင့်ခြင်းအင်းအားမြေဆိုပြီးတော့ကျွန်တော်အမိပေးထားပါတယ်ပျော်ရွှင်စရာဝမ်းနည်းစရာသွေးအကွက်ကွက်နဲ့မမင့်နိုင်စရာမချိပြုံးနဲ့ရင်ခုန်နှုံးမြန်စဲလား အနေအနှင်းခံကြမှာတက်သူဆိုတဲ့နှလုံးသားကြေမွဆဲလာမြင်းခွာတဲ့စဖနတ်တန်ဒိုင်နမိုက်တန်မိခင်ရဲ့ကိုရှိုက်တန်စိန်ခေါ်မှုတွေနဲ့노ထညကုန်